ကျွန်တော်မမေရကျွန်တော်မြေမျိုးတဲ့ကရိုက်ခိုင်းတယ်ကျွန်တော်စာရုပ်ထုတ်တာလိုက်ကအဲကုမ္ပဏီတကူပါဗောနော်ဒါကျွန်တော်ကြုံလုံးပြောပြတာပါဟိုကျွန်တော်တရုတ်ဆောင်စဖြစ်တဲ့ကျွန်တော်ခံရရတာဗောနော်ဘုရားတရားတန်ကဆရာမေဘာစော်ကားတဲ့ကောင်မျိုးကိုကျွန်တော်မရိုက်ချင်ဘူးကျွန်တော်ရည်ရွယ်လာတယ်ဟိုကျွန်တော်ဒီအလုပ်ကစိတ်ထည့်ပြီးလုပ်ရတာအဲ့တော့ကျွန်တော်မတန်းကောင်းဘယ်လိုပြောမစော်ကားတဲ့ကောင်မျိုးအဲ့ကကျွန်တော်မိဘကိုစော်ကားလို့ကျွန်တော်မြေမျိုးမဲ့ကကျွန်တော်ရိုက်ရအောင်ကုမ္ပဏီကကျွန်တော်စာရုပ်ထုတ်တာဒါကျွန်တော်အဲ့ကောင်ကျွန်တော်ညင်းခဲ့တယ်လုံးဝမရိုက်အဲ့တင်တာကျွန်တော်2လလောက်တော့ရှိပါမယ်ပထမတော့တလာတင်းတော့မျိုးတို့စီစဉ်လာတယ်အဲကျွန်တော်ဒီစရိုက်တာကိုတော့ကျန်တဲ့တရုတ်ဆောင်တွေရဲ့ passport ကိစ္စလေးတွေအဲသူတို့တက်တန်းကုန်တာလေးစောင့်ရင်လည်းအခုပြီးခဲ့တဲ့မနစ်တနည်းအောင်မှစရိုက်တာ passport ပြန်ချလာပြီဆိုတော့ဒီနောက်တစ်ပတ်နှစ်ပတ်လောက်တည်းတော့ပြန်ပါမှာပေါ့ဟုတ်ဒီကတော့ driver တာရောင်းဝင်ဦးပေါ့နော်သူကတော့ဟိုကျွန်တော်နဲ့အရင်တော့ action car တွေသူရိုက်တယ်အရင်တော့ကနောင်အနေနဲ့သူ fighting တွေထိုးနေတယ်သူကအဲကနောင်ကနေပြီးတော့ဦးနာမိုင်နောက်ပိုင်းသူရောင်းအိုးဆိုပြီးသူအဲတရုတ်နဲ့ပတ်သက်ပြီးတော့သူချိန်ပြီးသွားတော့ series လေးတွေသူကသူဇလန်းသွဲလေးရိုက်တယ်နောက် YouTube channel တွေသူတို့ရိုက်နေတယ်အဲကိုမစုံနာကြဘူးဆိုတော့ကျွန်တော်လည်းပြန်ရိုက်မယ်ဆိုတော့အဲ action car ပုံစံမျိုးလေးရိုက်ချင်တယ်ဆိုတာနဲ့လောဆယ်အဲသူလုံးမ plan လည်းကျွန်တော်ချပြတော့ဗောနော်အဲအဲ့အလေးနာအဲအနဲ့သူနောက်ဆိုင်မကားရရှိတယ်ဆိုတော့လောဆယ်သူ့ရဲ့ပထမဆုံးကားတာထွက်နေတယ်တရုတ်သွားရိုက်မကားလေးစပြီးတော့ကျွန်တော်စာရည်လက်သွဲပြစ်တာဗောဟုတ်မတော်သူလှုပ်ချင်တဲ့ပုံစံလေးကျွန်တော်ပြောပြတဲ့အခါမှာကျွန်တော်လည်းပြန်ဆလှုပ်မယ့်အချိန်မှာဒါမျိုးလေးပြန်ဆလာလေးကကိုယ့်အတွက် come back အနေနဲ့ပြန်ကောင်းတယ်ပေါ့နော်အဲ့လိုမျိုးလေးစဉ်းစားပြီးတော့လက်ခံပြတာပေါ့တန်တဲ့လူတွေကတော့အများကြီးပါတယ်ဗျဟို casting ကတော့ကြတာပေါ့နော်ဒါပေမဲ့ခုနပြောလို့ပေါ့ဟိုသူ့ဘက်ကအတိမပြုတ်သေးတချို့ကကြောင့်သူ Facebook မှာတော့ဂျင်ညာရတယ်ရှိတယ်ဟိုချိုကိုဝေလူကျော်ဘာလို့လဲလို့ဂျင်ညာရတယ်ဒါပေမဲ့သူ casting ကပြောရပါမယ်ဒီ passport ကိစ္စနဲ့အဆင်မပြေတဲ့ဟာတွေချိုးကက်စတင်နေနည်းနည်းပြန်ချင်းနေချင်းမှာဆိုတော့ကျွန်တော်တိတ်အတိမပြူတော့ကျွန်တော်လည်းတိတ်ပဲပြောပြချင်တယ်ဟုတ်အဓိကတော့ဟောဘယ်လိုပြောမလဲဒီကားကမြန်မာနဲ့တရုတ်နဲ့ပေါင်းပြီးရိုက်တဲ့ပုံစံမျိုးတော့ကျွန်တော်အကြမ်းမင်းတည်တာတယ်နောက်ပြီးတော့တေချာတော့ဟို action car နဲ့ action car ပုံစံမျိုးလေးဖြစ်နေမယ် action ဆိုပေမဲ့လည်းသူကဘယ်လိုပြောမလဲဟိုအရန် channel action မျိုးတွေမှလည်းမပါဘဲနဲ့အဲ့လိုစဉ်းစားစရာလေးတွေနဲ့အဲ့လိုပေါ့secret block လေးတွေနဲ့ plot twist လေးတွေနဲ့အဲ့လိုမျိုးလေးတွေနဲ့အဲ့လိုတွားမဲ့ပြည်သက်စိတ်ဝင်စားမဲ့ကားမျိုးတစ်ခေါက်တစ်ခုပေါ့နော်နောက်ပြီးတော့တေချာတော့ဟိုဒီကားဟိုဘယ်လိုပြောတရုတ်နဲ့တရုတ် driver လည်းရိုက်မှာအဲ့တော့ကြောင့်တော်တော်ပြင်ဆင်ပြီးရိုက်ကြမယ်ဆိုတဲ့အပေါ်မှာဒီကမြန်မာနိုင်ငံအတွက်ဟိုဘယ်လိုပြောမလဲတမိုင်းမှာတစ်ခုခုကြံလိမ့်မယ်လို့တော့ကျွန်တော်မျှော်လင့်လာပါဘူး fighting ဆိုရင်အဲ့လိုမျိုးအဲ့လိုထိုးကြတာတွေမပါတော့ဘူးနဲ့သူတယ်ကျွန်တော်အဲလိုအဲ့တော့နည်းနည်းပေါ့ပေါ့ပေါ့ထိုးအောင်ဟုတ်တယ်ဟိုဘယ်လိုပြောမလဲမြန်မာလိုပဲပြောမှာဒါပေမဲ့အဲဇလန်နဲ့မှာတော့တရုတ်ကတော့မင်းမီးတယောက်ပါသူကတော့မြန်မာပြည်ကိုလာလည်မဲ့တယောက်ပေါ့အဲသူကတော့သူကတရုတ်စကားပြောမှာကျန်တာတော့အားလုံးမြန်မာစကားပဲမြန်မာနိုင်ငံအကြောင်းရိုက်တာပေါ့ဒီကားလေးကအခုကျွန်တော်ရိုက်မဲ့ကားလေးကဘယ်လိုပြောမလဲ actor ပေါ့တရုတ်ဆောင်အဓိကတော်တော်များများပါတယ်နောက်ပြီးတော့ဇန်ညွန်းကလည်းကျွန်တော်ထင်တာတရုတ်ကဇန်ညွန်းဖြစ်ဖို့များတယ်အဲဆိုတော့ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ဇန်ညွန်းအချမ်းမြင့်ဖက်ကြီးရဲ့သဘောတရားအရတော့ပါရမီလူအားလုံးကမင်းသားပဲအဲ့ရလေကျွန်တော်သဘောကျတာအကုန်လုံးတရုတ်ဆောင်ဘလူးကဒီကားမှာ main လဲလို့လာမင်းပြောလို့မရအဲ့ရလေကျွန်တော်သဘောကျတာအဲ့ရလေကဇကားထွက်တဲ့ခါကျရင်အရသာပြတ်သွားမှာလို့ကျွန်တော်တော့သိတော့မပြောပြချင်တော့ထွက်တော့မှာလို့အားပေးပါဒီကားကတော့ကျွန်တော်ကတော့ဘလူးပြောလဲဆိုအားလုံးမြင်ရတဲ့ခါကျတော့ဘလူးပြောတော့တယောက်ချင်းစီကဒီလူမှာပြိသက်အချမ်းမြင့်အပြင်တရာရှိတယ်ဆိုပြိသက်တရာရှိတဲ့လူ900ယောက်ပေါင်းလဲဆိုပြိသက်900အားပေးသွားတာပေါ့ပြိသက်အားပေးမှုတော့ပိုရလာတန်ခုနကျွန်တော်ပြောကျွန်တော်အမြင်ပြောရမှာเนาะကျွန်တော်အမြင်ပြောမှာဆိုရင်တော့လူပိုင်ပြီးတော့ online ကြီးထည့်တာပြီးတပြုံလုံးတန်းစီပြီးတော့ရိုက်နေပြန်တော့လေဇလန်းမကွန်အလကားအဓိကဇလန်းနဲ့ဇညွန်းနဲ့ driver နဲ့အဲ့ရလေးကောင်းပါလာတယ်ခုနကသူလိုချင်တဲ့ဟာလေးသူ့ရဲ့ဇက်ကောင်လေးနဲ့ဆွဲခေါ်သွားပါလာတယ်ဒါသူ့ရဲ့ upgrade ပြိတ္တာဒီနေရာလေးမှာဟာဒီကောင်ကောင်းတယ်ကောင်းတယ်ကောင်းတယ်နောက်ဟိုဘက် upgrade လို့ဟာသူမဆိုးမဆိုးအားလုံးပြိတ္တာ9ယောက် upgrade လို့ဟာ9ယောက်မှာစုသွားပါဘောเนาะအဲ့တော့ဒီကားလေးပို့ပြီးတော့လေဘယ်လိုပြောမလဲပြိတ္တာကြားလေးပြန်သွားလာတယ်ပူကောင်းမှာပေါ့ကျွန်တော်အဲ့လိုပဲမြင်ပါဟုတ်တယ်ဗျဒီကားလေးပြန်ဆရိုက်မယ်လှူထားဒါပေမဲ့ကတော့2လလောက်ကြာတော့အလယ်မှာတော့ကျွန်တော်ဟိုအဲ့တဲ့ဒီဆောင်နေနဲ့ဟိုဘူဘူအနာသိမ့်မှရိုက်တဲ့ကားလေးတစ်ခါမှတော့ကျွန်တော်2ရက်စာလေးရိုက်ပေးပြစ်တယ်ဗျဟုတ်အဓိကတော့ဟိုမြန်မာနိုင်ငံနဲ့မြန်မာနဲ့တရုတ်နဲ့ပေါင်းပြီးရိုက်တယ်ဆိုပေမဲ့အဓိကမြန်မာနိုင်ငံအကြောင်းရိုက်တာဗျကျွန်တော်ပထမထင်တာကဟိုတရုတ်နဲ့ရိုက်မယ်တရုတ်သွားရိုက်မယ်ဆိုတော့တရုတ် location နဲ့သွားရိုက်လိမ့်မယ်လို့ကျွန်တော်အဲ့လိုမျိုးတွင်းပေးတာအဲ့လိုမဟုတ်ဘူးဗျနောက်မှတော့တေချာမေးကြည့်တဲ့ခါကျတော့သူတို့စီစဉ်လာတာဘလို့စီစဉ်လာလဲဆိုတော့တရုတ်ကနီးပညာတွေနဲ့ကျွန်တော်တို့မြန်မာကားလေးကိုတရုတ် driver နဲ့မြန်မာ driver နဲ့ပေါင်းရိုက်မှာတရုတ်ကနီးပညာတွေရတရုတ်ပြည်သားသွားရိုက်မယ်ဆိုပေမဲ့သူတို့ဖန်တီးတာကျွန်တော်ထင်တော့ဟိုအင်ဒိုတဲမှာပဲရိုက်ဖို့များပါတယ်သူပါတယ်သူတို့ဒီနီးတရုတ်နီးပညာတွေပေါ့
ဖောက်ခွဲမှုတွေပါမယ်နောက်တခြားကင်မရာတရုတ်ကကင်မရာမန်တွေနဲ့အဲ့လိုမျိုးတွေပေါ့နဲ့တရုတ်တွေမှာပေါင်းပြီးရိုက်မယ်အဲ့အတွက်နည်းပညာတွေကိုကပို့ပြီးတော့ဘယ်လိုပြောလဲပြန်တင်ယူလို့ရအောင်ပေါ့နော်ကိုတွေလည်းဟိုမြန်မာတကယ်လို့မြန်မာမှာပဲမြန်မာဒရိုက်တာမြန်မာတွေနဲ့ရိုက်လာတဲ့ခါကျတော့ဒီတရုတ်နဲ့ရိုက်လာတဲ့ခါမှာသူတို့ရဲ့ရိုက်ကူးမှုတွေဘယ်လိုလဲဆိုတော့ကိုလည်းလေ့လာခြင်းသွားတာပေါ့အဲ့အကြောင်းမို့လဲဒီကားလေးကိုလက်ခံပြစ်တာလည်းပါလေဗျဟုတ်ရှိတော့ရှိပါတယ်ရှိတော့ရှိတယ်ဆိုတော့ခုနကျွန်တော်ပြောလို့ခရီးစည်းအကြောင်းပြောင်းလာတာဟုတ်ပြောင်းလာတယ်ဘူတီးပြီးတော့ကျွန်တော်တို့ရင်တော့ဆိုရင်ဘယ်လိုပြောမလဲကျွန်တော်တို့ဒီအိုက်တိုင်းနေပါလေဆိုရင်အဲ့လိုမျိုးဝါယူရတာတို့အသိအဲ့လိုလှုပ်တာမျိုးမှပြိတ္တရသဘောကျလာခုနကမှအဲ့လိုမဟုတ်ပေါ့ပါလေတွေသဘောကျလာတယ်နောက်တကယ်အဖြစ်ပြင်းတဲ့သူရဟာမျိုးလေးကိုပို့ပြီးပြိတ္တလက်ခံလာတယ်ပေါ့အဲ့လိုလေမူတီးတော့နည်းနည်းလေးတော့ changes တော့ပြောင်းလာတာပါလေဟုတ်တယ်အဲ့လိုတော့ပြောလို့တော့မရဘူးပေါ့ခုနကဘယ်လိုပြောမလဲအဓိကကတော့ဇလန်ဇက်ကွက်နဲ့ခုနပြောသလိုသူတို့ထုတ်လို့မရတဲ့ဒီဘယ်လိုပြောဘတ်ဂျက်ပုံမူတည်ဘူးတော့နော်ကော်ရီကြောက်သွားတယ်ပြောလို့ရလားမရဘူးလားဆိုတော့တချို့မကြောက်ရဲတဲ့လူတွေလည်းရှိပါတယ်တချို့ကကြောက်တော့လည်းဒီအောင်မြင်ပြီးသားဟိုဒီ case လောတဲ့ဒီ case ဒီမှာဆယ်လီဖြစ်နေတဲ့လူတွေနဲ့ရိုက်ပြီးတော့ပေါက်သွားတာပဲရှိတယ်ဒါပေမဲ့ခုနပြော quality တခုတော့မှီကောင်းမှီချင်မှမှီအောင်နော်အဲ့လိုမျိုးလေးပေါ့ကျွန်တော်ပြောပြချင်တာအဓိကတော့ကျွန်တော်လုံးနိုင်မှာသူတို့လာပြီးတော့ကျွန်တော်ခေါ်တယ်ဆိုတော့ဒီနေရာလေးနဲ့သူတို့မျိုးလုံးနဲ့မှမြန်လို့ပေါ့နော်ကျွန်တော်ကခုနောက်ပိုင်းအဲ့လိုပဲစဉ်းစားတယ်။ရင်တော့ဆိုတော့ကျွန်တော်စပြီးဒီခေါင်းဆောင်နေနဲ့ရိုက်ခဲ့တဲ့ကားတွေဆိုတော့ကိုကပြန်ပြီးရွှေ့တာ။ဒီကားတော့မရိုက်ချင်ဘူးလို့။ကျွန်တော်မမေ့ရကျွန်တော်မြေမျိုးတဲ့ကားရိုက်ခိုင်းတယ်။ကျွန်တော်စာရုပ်ချုပ်တာလိုက်ကအဲ့ကုမ္ပဏီတစ်ခုပါပေါ့နော်။ဒါကျွန်တော်ကြုံလို့ပြောပြတာပါ။သူများတွေကတော့ဘလို့ခံယူရတော့ကျွန်တော်ကတော့ဟိုကျွန်တော်တရုတ်ဆောင်စဖြစ်တဲ့ကျွန်တော်ခံယူရတာပေါ့နော်။ဖရားတရားတန်ကဆရာမကြီးကစော်ကားတဲ့ကားမျိုးတွေကျွန်တော်မရိုက်ချင်ဘူး။ကျွန်တော်ရည်ရွယ်လာတယ်။ဟိုကျွန်တော်ဒီအလုပ်ကစိတ်ထည့်ပြီးလုပ်ရတာ။တော့ကျွန်တော်မတန်းကောင်းဘယ်လိုပြောမလဲစော်ကားတဲ့ကားမျိုးအဲ့ကားကြောင့်မိဘကိုစော်ကားလို့ကျွန်တော်မြေမျိုးမဲ့ကားကျွန်တော်ရိုက်ရမှာပုံမနဲ့ကျွန်တော်စာရုပ်ထိုးတာဒါကျွန်တော်အဲ့ကားကိုကျွန်တော်ညင်းခဲ့တယ်လုံးဝမရိုက်ဘူးကျွန်တော်နေရာမှာတခြားတယောက်ထိုးပြီးရိုက်အဲ့ကားတော့သူတို့အောင်မြင်သွားတယ်မြေမျိုးတဲ့ကားပေါ့နော်အဲ့လိုမျိုးပေါ့ကျွန်တော်ခံယူရတာဟာလေးတခုအဲ့လိုခုနကျွန်တော်မလုပ်ချင်တဲ့ຢာတခုကျွန်တော်မလုပ်ဘူးပေါ့အဲ့ဒါလေးပဲပြောတာဟုတ်မရှိပါဘူးတတိယနှုတ်စပြီးကျွန်တော်လုပ်တဲ့ကျွန်တော်ဘုန်းကြီးတပါကျွန်တော်ပေါ့ဒါကြီးဒီຢာလေးတခုတော့ဦးစင်းသွက်အဓိကခံတော့ဒါမို့ဒါလေးတခုတော့ဖြေးသားပြီးတော့နော်ဖယားနှုတ်ဖယားစော်ကားလာလို့တန်ကားစော်ကားလာလို့ဒီမှာမိဘစော်ကားတဲ့ကားမျိုးဖြစ်နိုင်မရပညာပဲဘလောက်ပဲပေးပြီးကိုကစိတ်နဲ့နှစ်ပြီးလှုပ်ရတဲ့ခါကျတော့အဲ့လိုဖြစ်တယ်အဲ့တော့ကျွန်တော်အဲ့တော့ဆိုဒါကျွန်တော်လည်းပြန်ရွေးချယ်ခွင့်ရှိတယ်အခုကျွန်တော်ဒီခုဒီဘက်အနေထားရောက်လာတဲ့ခါမှာကျွန်တော်ပြန်ရွေးချယ်ခွင့်မရှိတော့ကျွန်တော်ရွေးချယ်လာမဲ့ဟာကိုကျွန်တော်ပြင်ပြောင်းလုပ်ဖို့ကျွန်တော်ရည်ရွယ်တော့ဟုတ်ခဲ့ပါအဓိကတော့ကျွန်တော်ဒီနေ့ထိတတိဆိုတော့လူတွေကတည်နေတာကျွန်တော် VCD ခက်ထရပါတော့ကျွန်တော်အားပေးတဲ့ပရိသတ်တွေကျွန်တော်တခန်းရင်ပါရင်လည်းတခန်းပါတော့ကျွန်တော်ပါတဲ့ချင်းတွေဘယ်လိုဖြစ်ဖြစ်ကျွန်တော်ရုပ်တို့မြန်နိုင်အားပေးတဲ့ပရိသတ်တွေရင်းနှီးသည့်ရှိပါတယ်နေမောင်ရန်ကုန်မောင်အဲ့ပရိသတ်တွေအားလုံးဆိုတာကျွန်တော်ရဲ့သမင်းရှင်တွေပါအဲ့ပရိသတ်တွေအားပေးရချင်နှောင်းကျွန်တော်ကြိုးစားပါမှာဟုတ်ကဲ့ပါ